င်ကကျမတို့ကိုဒီလောကကြီးမှာထားရတာသူ့ရဲ့ဘုန်းတော်ထင်ရှားစေဖို့ရန်အတွက်ဖြစ်တယ်။ဒါဟာကျမတို့အတွက်ဘုရားခင်ထားရတဲ့ရည်ရွယ်ချက်ဖြစ်တယ်။ဟုတ်ပါတယ်လူအချို့ကိုအမျိုးမျိုးနေရာမှာခေါ်ရဲဇယဝင်ဖြစ်ခေါ်ရဲလူရှိတယ်ဘုရားခင်ဒေါက်တာနော်ဒီပညာရေးမှာထူးကျွန်ဖို့ရန်အတွက်ဘုရားခင်ခေါ်တဲ့သူတွေရှိတယ်အချို့လူတွေအင်ဂျင်နီယာဖြစ်ဘုရားခေါ်တယ်အချို့လူတွေအမှုတော်ဆောင်ဖို့ဘုရားခေါ်တယ်ဒါပေမဲ့အဲ့ဒီလူအားလုံးကိုဘုရားခင်ရဲ့နောက်ဆုံးထားတဲ့ရည်ရွယ်ချက်ကတော့ဘုရားရဲ့ဘုန်းတော်ထင်ရှားစေဖို့ရန်အတွက်ဖြစ်တယ်ကျမတို့ဒီဘုရားခင်ဘုန်းတော်ထင်ရှားဖို့ရန်အတွက်မြေကြီးမှာရှိနေတဲ့သူတွေဖြစ်တယ်အဲ့ဒီပြင်ကျမတို့အပေါ်မှာဘုရားကသူ့ရဲ့ဘုန်းနဲ့လွှမ်းခြုံပေးခြင်းနဲ့ဟာလေလုယာအဲ့ဒါကိုကျမတို့မေ့လို့မရကျမတို့အသက်ရှင်မှုမှာအဲ့ဒီအရာကိုကျမတို့မေ့ပြီးတော့သွားမယ်ဆိုရင်ကျမတို့ရဲ့အသက်ရှင်ခြင်းကအတိတ်ပဲမဲ့နေမှာပဲငါဘာလို့အသက်ရှင်နေတာလဲငါဘာလို့ဒီအလုပ်တွေကိုပဲလုပ်နေရတာလဲငါဘာကြောင့်မလို့ကြောင်းနေတက်နေရတာလဲငါဘာကြောင့်မလို့တနေ့နဲ့တနေ့ကအတူတူပဲဘာလို့ငါဖျက်သန်းနေရတာလဲအတိတ်ပဲမဲ့တယ်လို့ခံစားရတာဘာကြောင့်လဲဆိုတော့ကိုယ့်ရဲ့အပေါ်မှာဖျားဘုံတော့ရှိနေတယ်ဖျားကသူ့ရဲ့ဘုံတော့ထင်ရှားဖို့ရန်အတွက်မြေကြီးမှာထားရတယ်ဆိုတဲ့အရာကိုမသိတဲ့အတွက်ကြောင့်ဖြစ်တယ်ဖခင်ကကျမတို့ကိုစေလွတ်တယ်။ယေရှုခရစ်တော်ကိုယ်တိုင်သူကောင်းကင်ကိုမတက်ကြွသွားခင်မှာတပည့်တွေကိုပြောတဲ့စကားလေးတစ်ခုရှိရဲ့။ရှင်ယောဟန်ခရစ်ဝင်အခန်းကြီး20အငယ်21မှာယေရှုကသူတပည့်တွေကိုပြောတယ်။တပည့်ယေရှုကသင်တို့၌ငြိမ်သက်ခြင်းရှိလေသတည်း။ခမည်းတော်သည်ငါ့ကိုစေလွတ်တော်မူသည်နီးတူသင်တို့ကိုငါစေလွတ်သည်ဟုမိန့်တော်မူပြီလေ။အတိတ်ဘေကဘာလဲဆိုတော့ယေရှုကတပည့်တွေကိုပြောတယ်ငါကိုခမီးတော်ဆေလွတ်တယ်လို့ပဲသင်တို့ကိုလည်းငါဆေလွတ်တယ်ခမီးတော်ကယေရှုကိုဘာအတွက်ဆေလွတ်တယ်လောကကြီးကိုကယ်တင်ဖို့ရန်အတွက်ဆေလွတ်တယ်ဒီလိုပဲယေရှုကကျမတို့ကိုမြေကြီးမှာထားထားတာအဲ့ဒီရည်ရွယ်ချက်နဲ့ဖြစ်တယ်လောကသားတွေကိုကယ်တင်ဖို့ရန်အတွက်ဟုတ်ပါတယ်ကျမတို့ကတော့ယေရှုလိုတော့ကားတယ်မို့မအသေးခံပေးစရာတော့မလိုပါဘူးHallelujah အဲ့ဒီတော့ဘယ်နှယောက်ဝမ်းမြောက်လဲအာမင်ခတ်တာတွေအားလုံးယေရှုလုပ်ပေးပြီးသားပြီ Hallelujah ဒါပေမဲ့ကျမတို့ကိုယေရှုခေါ်တဲ့အရာကဘာလဲဆိုတော့အခုပျောက်ဆုံးနေတဲ့ဝိညာဉ်တွေများစွာရှိနေသေးတယ်ဖခင်သခင်ကိုကြိုးခိုင်းသွားတဲ့ backslide ဖြစ်သွားတဲ့ဝိညာဉ်တွေများစွာရှိနေသေးတယ်မိတ်ဆွေလိုမျိုးအခုလိုမျိုး Zoom ထဲမှာမပါလာနိုင်သေးဘူး Facebook ထဲမှာမပါလာနိုင်သေးတဲ့သူတွေအများကြီးရှိသေးတယ်အဲ့ဒီသူတွေကိုပြန်လဲပြီးတော့ယေရှုသိမ်းဆီးတယ်လို့ပဲကျမတို့ဒီသူတို့ကိုပြန်လဲကယ်တင်ဖို့ရန်အတွက်ခရစ်တော်ရဲ့အေဝင်ဂေလိသတင်းစကားကိုပြောဖို့ရန်အတွက်ဖခင်ရဲ့ဘုန်းတော်တွေကိုပြန်လဲပြီးတော့ခေါ်ဆောင်ဖို့ရန်အတွက်ယေရှုကကျမတို့ကိုဆေးလွတ်တယ်ပြောပါဦးကျွန်ုပ်ဒီဆေးလွတ်ခြင်းခံရတော်သူဖြစ်တယ်အာမင်ဒီအရာကိုမမေ့ပါနဲ့ကျမတို့ဒီယေရှုရဲ့ဆေးလွတ်ခြင်းကိုခံရတဲ့သူတွေဖြစ်တယ်မြေကြီးပေါ်မှာကျမတို့အသက်ရှင်နေတာအတိတ်ပဲသိရှိတယ်ကျမတို့ကိုဆေလွတ်တဲ့သူရှိတယ်ဒါပေမဲ့ယေရှုကဆေလွတ်တဲ့အခါမှာတံဘာအတွက်ဆေလွတ်တယ်လဲဆိုတော့ကျမတို့ဒီအကြောင်းအရာကိုမာကုခန်းကြီး16မှာကျမတို့မြင်ရတယ်မာကုခန်းကြီး16အငယ်15မှာဖတ်ကြည့်အောင် 1-2-3 သင်တို့ဒီလောကီနိုင်ငံအရရဲ့ရှိသမျှတို့တွား၍ဝိညာဉ်တတဝအပေါင်းတို့အားအင်းဝင်ဂေလိတရားကိုဟောကြားလို့ဘာအတွက်ယေရှုဆေလွတ်လဲဆိုတော့အင်းဝင်ဂေလိတရားကိုဟောဖို့ရန်အတွက်ဆေလွတ်တယ်သူကဧဝံဂေလိဟောရေဆိုတာအထင်သေးတယ်ဒါပေမဲ့ဧဝံဂေလိဟောရေဆိုတာယေရှုခရစ်တော်ရဲ့အလိုတော်ဖြစ်တယ်ဒါပေမဲ့ယေရှုကသူ့ရဲ့အမှုကိုဆောင်တဲ့အခါမှာဒီတိုင်းမဲ့ဆောင်ဖို့ရန်တော့အလိုမရှိပါဘယ်လိုမျိုးအမှုဆောင်ခိုင်းလဲဆိုတော့အဲ့ဒီအောက်မှာပဲဆက်ပါပါတယ်အငယ်18မှာယေရှုကဘာပြောလဲဆိုလို့ရှိရင်ယုံကြည်သောသူတို့၌ဖြစ်အပ်သောနမိတ်လက္ခဏာဟူမူကားငါ၏နာမကိုအမည်ပြု၍နတ်ဆိုးတို့ကိုနှင်ထုတ်ကြလတ္တံထူးခြားသောဘာသာစကားမျိုးတို့ကိုပြောကြလတ္တံမွေတို့ကိုဖန်းကင်ကြလတ္တံသေစေတတ်သောအစိတ်အတော့တို့ကိုတောက်စားလျင်ဘေးဥဘက်နှင့်ကင်းလွတ်ကြလတ္တံမကျမ်းမာသောသူတို့အပေါ်မှာလက်ကိုတင်၍ချမ်းသာပေးကြလတ္တံဟုမိန့်တော်မူ၏ယေရှုကတပည့်တွေကိုပြောတယ်အေဝံဂေလိတရားတော်မင်းတို့ကိုငါဆေလွတ်တယ်တမဲအဲ့ဒီလိုမျိုးသွားတဲ့အခါမှာရိုးရိုးပဲတရားဟောရမှာမဟုတ်ဘူးသင်တို့ကိုငါနမိတ်လက္ခဏာနဲ့အမှုတော်ဆောင်ဖို့ရန်အတွက်ဘိတ်သိမ့်ပေးမယ်နမိတ်လက္ခဏာနဲ့အမှုတော်ဆောင်ရမယ်အဲ့ဒီလိုမျိုးနမိတ်လက္ခဏာနဲ့အမှုဆောင်တဲ့အခါမှာလူတွေများစွာဟပြောင်းလဲကြမယ်လို့ယေရှုကပြောနေတာဖြစ်တယ်တကယ်လေတပည့်တွေကယေရှုပြောတဲ့အရာကိုနားထောင်ပြီးတော့ယေရှုပြောတဲ့အရာကိုယုံကြည်ပြီးတော့
Loke jare, tomorrow again, naseo jire kama, the bearer of delay, tratwaye, the kempayadi, maza romu dinel lagao, to ro nai pseto, the mailakana abse, nagubatiaro go tizi romu dine, kateno ayetonai, tia hojai, hallelujah, daha magu. စချောင်းရဲ့အဆုံးဖြစ်တယ်မာကုစချောင်းရဲ့အဆုံးမှာဖခင်သခင်ရဲ့အေးဝင်ဂေလိနဲ့တာသနာတော်ဟာပြန်ပွားတယ်ဆိုတဲ့အကြောင်းကိုပြောတယ်ပြန်ပွားတဲ့အခါမှာရိုးရိုးပြန်ပွားတာမဟုတ်ဘူးသူတို့ဟာခရစ်တော်ပြောခဲ့တဲ့အရာကိုယုံကြည်ပြီးခရစ်တော်ပေးခဲ့တဲ့ထိုတကိုးတော်ကိုဂိုင်ဆွဲပြီးတော့သူတို့ဟာအေးဝင်ဂေလိတရားကိုဟောခဲ့တယ်ဟာလေလုယာဒီမှာကျွန်မဗာပြောချင်လေးဆိုရင်ကျွန်မတို့ရ
Daga Payad Ginga, Palomio, local lobbies, Jamaro go say lute. Do ye ew and gaily de yago? Namain lacanane, hope your boy and do it. Ye sugar Jamaro alongo, say lut up today. Jovan, Namain lacanane, hope your boy and do it. Ame, Jamaro ga, Yongji dureha, Namain lacana, Pime, Yongji durega. Jamaru got dam and luri, my hope who pity. The bar wadlon luri, Palules or Jamaru Payaga, the bar wadlon pay up pity. Ada don't Jamaru go low soundly the Yamatuha, the Mela canane toazi chine. Adamro, Jamaru got ewingeli the yaw hodi pisse, Jamaru at the dama, the Mela canaha, tin sha boyan to a sangapolo ade. Yeshuga, Yongji durego, a thin of a sabalum of Yobabu. Yongji durego, a mood of a salmalum of Yobabu. Dine. Yeshuga papiole soye. Namay lakanane. A moose sound malo. Tete cha cha. Makere. Piobaung, go go go. Yeshua ngago. Namay lakanane. A muro sound malo. Makere. Jamaru eri yao minila. Namay lakanane. A muro sound chingo. Pay tam minila. Jamaru at the dama. A choga muro sound male. Dame namay lakanago. Mayomu. A choga muro sound male. The men the male canago, Johnny Jarre. A chore and the male canago, a thumb pubo yet a duet. So yin jarre. Mapsin below lomelay. Pay up homatin shine below lomelay. A choga, the male canaga, see a jeer in a psinine, Marunero Mapsinimo, Maruga thumb and Yongji durelo mini jarre. Tame chance I got to give a little piodala. Chance I had a little mapioba. Chance are babioles, Yongji doodle, and I pit and though, Namay lacanalo, pure up, pibari. Hallelujah. Chance are got, Jamaro, Yongji de soye, Yongji do do so, Jamaro alum pit. Yeshu critogo, Mimi a cadem fine shimpy, lacant hari, ludang, pure. Any dure alumha, Namay lacanaps and I, pure, man, the male canaps and I. Ame, and Jamaro di Payata can ye bone or the gold on it. Bait they chin it a moussam boy and a Payaka and Lucia. That I'm looking at oo at the noha. Payata can ye bait they chin. When you know ye, bait they chin up in the male canary in it a moussam kid. The room the male canary in it a moussam nekama. Ludim yazwa pian lady. Ne dima at the win it do they shit it. Ne dima mayonji do they pian lady. Ne dima the male canap chit it. Luria paya at the shinesra. Sa abume theatam ho. Luria paya at the shinesra. Zagane vet theatam hobu. Let do it, nyare. Namela canaga, paya at the shinjangu. Let do it, piatara, pite. Yoba, namela cana paya at the shinjang, let do it, piatara, pite. And namela cana, pibo, jamajamani, babu lezo, payaga, de gay at the shinilo. Then paya at the shinla. Yeshu at the shinesra yola. Payag get a nama, she is a yola. Payag get gomia des a yola. Payag get a na yoga, you go piao pigeon is rago yola. Payag get the no go bait they bait is rago yola. Payag get them pure a die. Machamare dure boma leco demi chanda bame so ye. Jamma zim is rago yola. Dillo yonchi is so ye. Payaga at the shin of man is so ye. Namela cana puma pite. Dinya mabele piagin pule me. Dinema machamare dure yalare dure shide. A chodo dure koi at the tare mamma piana imbulo chodo namere. Yogari touching kayare.
ဒါပေမဲ့မိတ်ဆွေဖခင်ကအသက်ရှင်တာဖြစ်တဲ့အတွက်မိတ်ဆွေတက်တာမှာနမိတ်လက္ခဏာနဲ့ဒီညမှာကျမ်းမာခြင်းပေးမှာဖြစ်တယ်။လောကအမျိုးမျိုးကျမ်းမာခြင်းခံစားရမယ်။နှဆိုးဆွဲတဲ့သူတွေလွတ်မြောက်ခြင်းခံစားရမယ်။စိတ်ကြတဲ့သူတွေပြန်လည်ပြီးတော့ကုသပေးခြင်းခံရမယ်။ချက်ချင်းဆိုသလိုပျောက်ကင်းမှာဖြစ်တယ်။ကောင်ဆယ်လင်းကျမလုပ်ပေးမှာမဟုတ်ပါဘူး။ကျမကောင်ဆယ်လင်းကိုယုံကြည်ပါတယ်။လူတွေကနှစ်သိမ့်ပေးခြင်းခံရဖို့အတွက်လိုအပ်တယ်။ဒါပေမဲ့ဖခင်ကလည်းချက်ချင်းလူတွေနှလုံးသားကိုကုသပေးနိုင်တယ်ဆိုတော့လည်းကျမယုံကြည်တယ်။ဘာဖြစ်လို့လဲဆိုဖယားခင်အထဲမှာမဖြစ်နိုင်တာမရှိဘူးပြောပါမဖြစ်နိုင်တာမရှိဘူးဟာလေလုယာအဲ့တော့ကျမတို့ကဒီအပိုင်းကိုတော်တော်များများသောအချိန်တွေမှာအသင်းတော်မှာမိမောင်းထိုးပြဖို့ရန်အတွက်မေ့နေကြတယ်နမိတ်လက္ခဏာဟာယုံကြည်သူတိုင်းအတွက်ဖြစ်တယ်ဆိုတဲ့အရာကိုမိမောင်းထိုးပြဖို့ရန်အတွက်မေ့လျော့နေကြတယ်အသင်းတော်တွေကိုယ်တိုင်ကလည်းအသင်းတော်အလုပ်တွေနဲ့အလုပ်ရှုပ်ပြီးတော့ဟောရမယ့်တရားဟောချက်တွေကလည်းအများကြီးရှိတာဖြစ်တဲ့အတွက် cover လုပ်ရမယ့် subject တွေကလည်းအများများတော့နမိတ်လက္ခဏာနဲ့ပတ်သက်ပြီးတော့မေ့လျော့နေကြတယ်အဲ့ဒီအရာတွေကျွန်မတို့နောင်တရဖို့လိုတယ်ယုံကြည်သူတွေကလည်းဒီတိုင်းပါပဲယုံကြည်သူတွေကလည်းနမိတ်လက္ခဏာနဲ့လုပ်မဲ့အစားကိုယ့်ရဲ့ power ကိုပြချင်ကြတယ်ဒါမှမဟုတ်ကိုယ့်ရဲ့သီးခံနိုင်စွမ်းကိုပြချင်တယ်ဒါမှမဟုတ်ရင်လည်းလူတွေကိုပို့ပြီးတော့တရားရှိရှိဟောဖို့ပို့ပြီးစိတ်ဝင်စားလာကြတယ်ဒီနေ့ကျွန်မတို့အဲ့ဒီအရာတွေအတွက်နောင်တရဖို့လိုတယ်ဖခင်ကအသက်ရှင်နေဖခင်ဖြစ်တယ်ဖခင်ကပြောတယ်ငါရဲ့နိုင်ငံကစကားနိုင်မတီးတကိုးနိုင်တည်တယ်လို့ပြောတယ်ဟာလေလုယာကျမတို့ဖခင်ကသူ့ရဲ့တကိုးကိုမြေကြီးမှာပြသချင်တာဘာဖြစ်လို့လဲဆိုတော့သူကတကိုးရှင်ဖြစ်တဲ့အတွက်ကြောင့်ဘာနဲ့တူလဲဆိုရင်စကိတ်သမားတယောက်ကိုသင်ကသူ့ကိုစကိတ်ကွင်းထဲကိုထည့်လိုက်မယ်ဆိုရင်သူ့ရဲ့တကိုးသူ့ရဲ့တက်စွမ်းနိုင်ခြင်းကအလွန်လှပစွာမြင်ရမှာဖြစ်တယ်တမဲစကိတ်သမားတယောက်ကိုသင်ကသွားပြီးစပိန်စီးခိုင်းမယ်ဆိုရင်တော့သူအရင်လှပအောင်စွမ်းဆောင်နိုင်မှာမဟုတ်ဘူး။ဘာဖြစ်လို့လဲဆိုအဲ့ဒါသူ့ရဲ့နေရာမဟုတ်တဲ့အတွက်ဒီနေ့ဖရာသခင်ဟာတကိုးကြီးတဲ့ဖရာဖြစ်တယ်။အနန္တတကိုးရှင်လို့ခေါ်တယ်သူ့ကို။တဘောကပါလေအနန္တတကိုးရှင်ဆိုတော့သူမတက်နိုင်တဲ့အရာမရှိဘူးတဲ့။အာမင်။အဲ့တော့အဲ့ဒီဖရာကသူ့ကိုတကိုးပြခွင့်မပေးဘူးဆိုရင်ကျမတို့ကသူ့ကိုချောင်းထိုးထားတာပဲ။ဒီကျမတို့အချိန်အတက်တာမှာအချိန်ပေါင်းများစွာဖယားခင်ကြောင်ထိုးထားတဲ့အချိန်တွေရှိရအဲ့ဒီအရာတွေအတွက်ကျမတို့နောင်တရဖို့လိုတယ်ဖယားခင်မိတ်ဆွေနဲ့အတူနမိတ်လက္ခဏာလုပ်ချင်တယ်မိတ်ဆွေအတက်တာမှာဒီညမှာနမိတ်လက္ခဏာလုပ်ချင်တယ်ဟာလေလုယာမိတ်ဆွေနှလုံးသားကိုဖွင့်ပါဒီညမှာဖယားခင်မိတ်ဆွေရဲ့အတက်တာတွေကိုအဲ့ဒီအတွက်ဗိတ်သိမ့်ခြင်းထည့်ပေးခြင်းနဲ့တောက်လောင်မှုထည့်ပေးခြင်းနဲ့ပြန်လည်ပြီးတော့သင်ရဲ့ဝိညာဉ်ကိုနှိုးဆော်နေတယ်ဖယားခင်ကငါသားငါသမီးထားပါငါမင်းအတွက်ငါမင်းအတွက်ဘိတ်သိမ့်ခြင်းပြင်ဆင်ထားတယ်အဲ့ဒီအရာကိုသုံးပြုပါမေ့လျော့မနေနဲ့နောက်ဆုံးသောကာလရောက်နေပြီ노ထမှုလုပ်ရမယ့်အချိန်ရောက်နေပြီတာမန်ကိုယ့်ရဲ့စွမ်းဆောင်မှုနဲ့ပဲမရတော့ဖခင်ရဲ့တကိုးတော်နဲ့အလုံးလုံးမရတော့မယ်အာမင်ဟာလေလုယာဖခင်ရဲ့တမန်တော်တယောက်ဖြစ်တဲ့ပေါလုကဒီလိုပြောတယ်ယောမဝတ္ထုအခန်းကြီး15အငယ်19နဲ့19မှာယောမဝတ္ထုအခန်းကြီး15အငယ်19နဲ့19မှာထို့ကြောင့်ဖယားသခင်နဲ့ဆက်ဆိုင်သောအရာတို့၌ငါသည်ယေရှုခရစ်ကိုအမိပြု၍ဝါကျော်ဝမ်းမြောက်ခြင်းအကြောင်းရှိ။တပားအမျိုးသားတို့သည်စကားအဖြစ်၎င်းအကျင့်အဖြစ်၎င်းနားထောင်စေခြင်းကခရစ်တော်သည်နမိတ်လက္ခဏာအံ့ဖွယ်သောအမှုများ၌ပါသောတကိုးတန့်ရှင်းသောဝိညာဉ်တော်၏တကိုးကိုပြ၍ငါအဖြစ်ပြုတော်မူသည်များတို့ကိုသာငါပြောဝွင့်၏။ထို့ယေရှုတော်ကိုအမိပြုလျက်ငါသည်ယေရုရှလင်မြို့မှဆ၍Illurate ပြည်တိုင်အောင်ပဝင်းခြင်းအရတုနိုင်ခရစ်တော်၏ဧဝံဂေလိတရားကိုအကုန်အစင်ဟောပြောခဲ့ပြီပေါလုကသူ့ရဲ့အမှုတော်ရဲ့လှုပ်ဝှက်ချက်ကိုပြောတယ်သူ့ရဲ့အမှုတော်ရဲ့လှုပ်ဝှက်ချက်ကဘာလဲဆိုတော့သူကစကားအကျင့်ပြည့်စုံပါတယ်ဒါပေမဲ့အဲ့ဒီအရာအပေါ်မှာပဲသူမအားမကိုဘူးတရားဟောကောင်းပါတယ်အသက်တာလည်းသိကောင်းပါတယ်ကျမတို့တော်တော်များများနဲ့တူပါတယ်အခုကြည့်ရှုနေတဲ့ညီကောင်မောင်နှမတွေလို့ပေါ့စကားပြောလဲကောင်းတယ်နော်ပြောလိုက်တယ်ဆိုချဘိုးတောင်လိတ်ဖြစ်သွားတယ်ဟလားလိတ်လဲချဘိုးပြန်ဖြစ်သွားတယ်နော်ပြောလို့ရတယ်ကျန်းစာကိုဆွေးနွေးမလားအရန်တော်တယ်ပြီးတော့အချင်းလဲကောင်းတယ်အရန်လိမ်ပါတယ်အခုလိုမျိုးဖျားချောင်းမမှန်တတ်တာပဲကြည့်နော်အားလုံးကဖျားချောင်းမမှန်တတ်တယ်လိမ်ပါတယ်ဒါပေမဲ့အဲ့ဒီအရာကိုပဲပေါ်လို့ကအာမကိုအဲ့ဒါကလေလိုအပ်တယ်အရေးကြီးတဲ့ခန္ဓာမှာပါပါတယ်ဒါပေမဲ့အဲ့ဒီအရာနဲ့ပဲမလုံလောက်သေးဘူးနိုင်ငံတနိုင်ငံလုံးပြောင်းလဲဖို့မြို့တစ်ခုလုံးပြောင်းလဲဖို့ကြတော့အဲ့ဒါနေပဲမလုံလောက်ဘာပြောလဲဆိုလို့ရှင်နားတော်စီချင်းခရစ်တော်သည်ခရစ်တော်ကနမိတ်လက္ခဏာအံ့ဖွယ်သောအမှုများ၌ပါသောတကိုးဝိညာဉ်တော်၏တကိုးကိုပြ၍ဘယ်သူကပြတာတဲ့လေခရစ်တော်ကသူ့ရဲ့အထဲကနေခရစ်တော်ကတကိုးကိုပြတယ်
any a yago to a blue call is away. Jesuro lo corre. Young Jesuro ha Jesuro canzaya do to rip today. Any jamari Jesuro palace on the maila canalo po Jesu canzaya. Jesuro's a colochina lopo de maho. Jesuro sura malona in a yari long nine zida. Luchurian a Jesuro be, Macana lulu yadabi, a yetta lu yadabi. And a gali. Mibaga, hala, a mingo tena wo, uncle consingent a puerry pitty. Any puerry mamazu, my babu or jama to wem your linen. Ame, a choa yeshu lo be a jesuro, belobe sinzales, or tum macauna lo put a queen abi lobe sinzare. And I got a long one. Massins at the day, Luribo, no, tan in a Luribo. Hola, the may yeshu be a jesu doga along Mathing Ebu. Along my young yamu, Jesu Rosuraga, the greatest gift today. A chima zono sulet. And a Jesu of a bar at Twalesuro. Malone nine a yare, lopo. The mela canary, lopo. Yeshu crit up, yeshu got a mate canjin up here. When you know yet the goro go tomorrow go big a below to pure. To gai mate canega can get or denchet on ya up your jamma ze below to pure. And I got tomorrow to Jesuro. And a Jesuro ga palo pole. Mapchen nine a yari. The maila canary go crypto up here. Pissy boya. Tomorrow go Jesuro ga maza beat up here. You want up on my Jesuro jewel. A drunk a man pin nine a yarigo. ဖြစ်လာစီလိမ့်မယ်။နမိတ်လက္ခဏာတွေလုံးမင်းကဖရားရဲ့ဘိတ်သိက်ခြင်းဟာငါအတွက်ဖြစ်တယ်။ဟာလေလုယာဝင့်ခမ်းမှာကြွေးကြော်ပါ။တိမ်ပိုက်ပါ။အာမင်အချို့လူတွေကတော့ချင်မယ်။ဆေမဆာရာသူနဲ့သူတပည့်တွေကိုက်နေကြတာပဲဝင့်ခမ်းနေကြတယ်ကြွေးကြော်နေကြတယ်မချက်ပါနဲ့။အဲ့ဒီသူတွေမသိသေးလို့ပါမကြခင်မှာမိတ်ဆွေနဲ့သူနဲ့ကြွားသွားတော့မှာဖြစ်တယ်။သူမိတ်ဆွေစီမှာလာပြီးတော့ဆူတောင်
Any mew ma shire, lure, no. Payad can you win your nonne? A moose sound a yahoo. Now we sat matioca mien e kama. Pabule sore. Tension no win your no tayo dago. Chenole lojane. Dipasan pay me. Any person. Ab paid up cheddar to chenogo pian beer suit down paper. When you know what chenole lojane, so be a pure yard. A day be a palace of win your no tayo de yaga. Tida ten share. Loga dariga mien beer. Lojan jare. Lojan a paper, paper lo pure jare. Then when you know your bait they chinga. Then to rogole. Yeshu will look ama, a dim ye jabby piozi am luro. When you know your bait they chinga luriga lojan lama. Payat the shine hola. Any payat the shine so ye. Not any payago lojane. The canoe to no ways adamava. She moans her in no ways adama. Tame, toga. When you know go lojane at tipilla, Pablo is a when you know play out that young or tin shallow no. When you know that little tin sham mumune, Jamarin at two tin shachin. Majagam Yamanangam no tamu repilarome. Then Dimbiolo Mahobu, Mayamaka Yora Bemodo, when you know your bait they chin tin shallow at the male canary jamulo, Luriga, Yeshu Critogo, Genorogo le beba. And when you know what Genorole lojane, and you know at the shine payago, Geno Jamaro lojane, hello, Biore at chin yala rome. Hallelujah. Amen. Hello. Any lumio to go. Any bait they to go. Yashi boyendwa. Ba lo any rale. Baga si dale. Ba lo ele. Chano jamaru de dama below pin sayamle. Any bait they to go ya boyendwa. But now lojan, any bait they to go. Let how mammy mishi and yama. Amen. Payab can decal out to ye with hare. Hallelujah. Ba lo ele. So namet and nene. Tomorrow bait they to go ha. ကိုအတွက်ဖြစ်တယ်ဆိုတာအရင်ဆုံးသိဖို့လိုတယ်ကိုအတွက်ဖြစ်တယ်ဆိုတာသိဖို့လိုတယ်ကျမတို့ကဒီဘိတ်တိတ်တကူဟာဆရာကြီးတွေအတွက်ပဲဒီဘိတ်တိတ်တကူကအချို့သောဖျားရွေးတဲ့သူတွေအတွက်ပဲလို့ထင်နေဆိုရင်ကျမတို့လိုချင်တဲ့ဆန္ဒရှိမှာမဟုတ်အချို့လူတွေကအဲ့ဒီအတွက်လေစုမတောင်းမှုအဲ့လောက်ကြီးလေလိုချင်တဲ့ဆန္ဒမရှိဘာလို့လဲဆိုတော့သူတို့အတွက်ဖြစ်တယ်ဆိုတာမသိလို့ဒါပေမဲ့အ
ဖျားကိုချစ်တဲ့အတွက်ကျမအမှုတော်ဆောင်တယ်။ကျမရဲ့ဆူတောင်းရိုးရိုးလေးပဲဖျားခင်ကိုရောရဲ့အစေကိုကျမခံမယ်ကိုရောကျမကိုကြိုက်တယ်လို့သုံးပါ။ဒါပေမဲ့ဖျားကကျမကိုနမိတ်လက္ခဏာနဲ့အမှုဆောင်မှုခေါ်လာတဲ့အခါကျမညင်းတယ်။ဖျားသခင်အဲ့အရန်ခတ်လွန်းနေ။အချို့လူတွေကိုပဲပေးလိုက်ပါ။ဘာလို့လဲဆိုတော့
Nama lekaran ni amu sahuna yure lo cuma tena. Kosu down belo, gelo mian kuku, matu cai belo lo mule. Biro cuma ro ari sabi Malaysia macam amu ro sahuna cai mana. Nama lekaran ni amu ro sahuna luri ku, ayang kaya lah pset. Acha ten loriya, cuma ro acha do badas gapi orang orang, tato kaya ni. Nama lekaran lo bisu down be me, na yoga ni me ro baru mian piyen, tato lego, a piyokan ya mana pset. Achado badas gak piora rama, siapa sahaja judua bilu piora. Biro mesa gaya ada cemaru, no? Amu amu piora boleh, no? Ero, nama ni lagi nane amu sah mesoye, poso dua bi, cemaru nyengir. Tapi biar kengali, cemaru tizi cina. Tu ye, a tema, tu ye package tema. Yesus ko yang cili lakukan lagi kerja ni, ari degoga cemaru atau pipi dah. Kamiru ya ajima zonno lesaunga Yesu Kristo pshete. Yesu Kristo cumaru go pere ajima zonno lesaunga bale di la. Tharata hubare, memare, tapi tharata nere, maka debu. Dan seno bunyan aku le cumaru go pere. Yesu kat biore ngah tua ya me. Pabila so ngah tua ye, dino tu ajoshi le me. Yesu kat cumaru ajua akang zonno lesaunga pere ngah tua re kama. Dan seno wujud no dia udah objek sesiaga tu, seno gua pay mailu piol. Yesu Kristo ye, aji mazom lesaunga wujud no pide. Er cumaru gua Yesu gua cete, Yesu emu lori mac cumaru pare supiro, pido alu be meyade. Cumaru tu payat ken tarhare lesaung pide wujud no payagu cumaru ye buat tetare ma, yashi bulu adi de. Er cumaru tu pide so tiya me. Tapi no wujud kanye te angesi ma Yesu gua piol e, tu el tebele. Yerushalayim juga ni makhuaneo, tapi seno wujud aku sama. Aku cari lu amnya aisy bar. Amai lu ni ane tiada nasega. Atakah mana tuah biru teruk aku down ni? Bahagian down ni ti lah. Teruk ti lo, ada teruk atua. Ada ngaro atua surah aku ti lo. Ada ngaya arah mana mampar aja lu ni ya. Labi semua down jawab. Enya malay wujud aku sendat cingol ni makan zaya. Bahagian ni so teruk atua mandoru mati lo. Jadi mesu ti bila. Ari wujud noya degoro ha, mesui atrap cete swago, tibi lah, tibi soye, mesui yashi boye dua cilen nila bi pade. Tu ye tad mira indua, wujud noha, nausono kala dua payaye kadiro. Eha, it's not for the another person, it's for you. A chalu dua mahobu, ten dua. Cuma rogari yago, mene lo meyau. Acho jaro le, tension no wujud no payah dikiye. Bayi cinc sore ya go, tension le payah ye gadiro, payah dikiye no go bet doye gadiro so amati. Wujud no ye bayi degoro ga, ngaru ni se lo lo te ya do lo elo la, ngaru ga engineer, ngaru ga siawe, ngaru ga director, ngaru ga si boy itu mari, lo lo la, mesui erah payah ye gadiro pade. Payah gadi payah hari sogre ga. Logo lo elo. Payat kena cemaru atau this is for you so biro payaga tiada pinjaman betare lesau macam ni. Why do you reject? Bajau mulo elago lama kaya rale. Bajau mulo cemaru ga nyembe ni rale. Payat kena lesau pun juya memahoh bula. Tiada tension atau wujud atau bedai degoha payah ye cezu lo macam ni. Ini lesau macam ni. Amen. That package is for you. Then to appear the Eddie Lessonga. Eddie Lessonga, then Nemene Lapida. Jorro Yurame Yurave, Shida. And Nemette Tiame, Tobay the Goanga at your pity. Nemene and Nene, Tiame. And you pay the Go machine, a simapie woosrago Tiam. Pablo Lurega, pay the Go Shides or Tibi Mele. Mereule, atakah matu abis sudah na bablu tiada na sebab cedale. Jadi ngaya rega, no jadi lurega beyau tua rale sura. Terus abu ni nanti go mesile asimpi barre sura apoi rega lure cede. Abu ni nanti beyau itu go mapai le asimpi ni abe. Ngaru lusi asia lolo ya ni resi boi lusi asia lolo ya re. Ngaru ngam tadi tua babu, tadi om biar tua babu. Tapi Payah kena, alau bayi je nama ho. Biar wah alau bayi mahu bu.
အာမင်ဖခင်ခင်ကနောက်တဲ့သစင်ကိုကျမတို့ကိုပို့ပေးခြင်းနာဒီအစ်မမေကျမတို့ကตายာနေလို့မဖြစ်ဘူးတာမင်ယုံကြည်သူအသက်တော်သွားမယ်ဆိုရင်တော့ဝိညာဉ်တော်မပါဘဲသွားလို့ရတယ်တာမင်ယုံကြည်သူဒါပေမဲ့တကိုးနဲ့ပြည့်တဲ့ယုံကြည်သူအသက်တော်ကိုသွားမယ်ဆိုရင်နဆိုးနေထုတ်ခြင်းနဲ့အနာရောဂါငြိမ်းခြင်းတွေကိုပြုတ်ခြင်းနဲ့ယေရှုစေလွတ်တဲ့အမှုတွေကိုစောင့်ခြင်းနဲ့ဆိုရင်ထိုဘေးတွေတကူမပါဘဲနဲ့ကျမတို့သွားလို့ဘလို့မှမရဘူးဖြစ်တယ်။သိရမယ်။ဒါကိုငါတို့ဒီမရှိမဖြစ်လို့တယ်။ပြောပါဦးမရှိမဖြစ်လို့တယ်။ဝိညာဉ်တော်တကူတော့ဆိုရသည် necessary ဖြစ်တယ်။မရှိမဖြစ်လို့အပ်တာ။မရှိရင်လည်းရတယ်မဟုတ်။မရှိမဖြစ်လိုအပ်တာဝိညာဉ်တော်တကောရမရှိတဲ့အတွက်တင့်ရဲ့ဘဝ6တွေ့နေတာဘလောက်တော့ကြာနေပြီလဲကြောက်ရွံ့မှုတွေကတင့်ကိုလွမ်းမိုးနေတာဘလောက်တော့ကြာပြီလဲစိုးရိမ်ခြင်းတွေလွန်ကဲနေတာဘလောက်တော့ကြာနေပြီလဲခရိယန်သက်တာအထင်းမှာတကောမပါဘဲနဲ့ဘေးကိုညှော်ကြည့်လို့ကြည်ရမှန်းမသိတဲ့ဘဝသက်တာတွေမှာရှောက်လန်းနေတာဘလောက်တော့ကြာပြီလဲဖခင်ကပြောတယ်ဒီနေ့အဲ့ဒီအသက်တာတွေမှာငါမင်းကိုသွားစေချင်တာမဟုတ်ဘူးငါမင်းအတွက်မရှိမဖြစ်လို့ရဆိုတာကိုသိပြီးတော့စာငတ်ပါအာမင်ကိုယ့်ရဲ့အခြေအနေကိုကိုသုံးသပ်မိဖို့ရန်အတွက်လို့ရယ်မြန်မာစကားပုံတစ်ခုရှိတယ်မရှိတာထက်တဲ့မသိတာပိုဆိုးတယ်တဲ့မရှိတာထက်မသိတာပိုခက်တယ်ဆိုတော့ဘာလဲဆိုတော့ကျမတို့ကကို့မှာဘိတ်သိမ့်မရှိတာကို့ကိုမသိတာဟုတ်လားအချို့ကကိုကအရန်ရှိနေတယ်လို့အရန်ပြည့်နေတယ်လို့လောတကိအသိန်းတော်လို့ပေါ့နော်ကိုငါရှောက်လန်းလို့ရနေတာပဲလို့ထင်နေတာဟဲ့ဖခင်ကပြောတယ်အရန်တနာစရာကောင်းတယ်တဲ့လောတကိအသိန်းတော်ဖယားခင်ကျမတို့ကိုအဲ့လိုအလောက်ပဲသွားစေချင်တာမဟုတ်ဖယားခင်ကျမတို့ကိုသူ့ရဲ့နိုင်ငံတော်အတွက်ကြီးမားတဲ့အမှုတွေကိုပြုစေချင်တာဖြစ်တယ်။သင်ရဲ့ခြေလမ်းတိုင်းကဘိတ်သိမ့်ခြင်းနဲ့ပြည့်ဝတဲ့ဘဝကိုဖယားခင်သွားစေချင်တာဖြစ်တယ်။သင်ရဲ့ဆုတောင်းခြင်းတိုင်းကတကိုးပါတဲ့ဘဝကိုဖယားခင်သွားစေချင်တာဖြစ်တယ်။ကိုလိုအပ်တဲ့အရာကိုကိုသိပါယေရှုကမရှိမဖြစ်လိုအပ်တဲ့အရာဆိုတာကိုသိပါငါမဘိတ်သိမ့်ခြင်းလိုသေးတယ်ငါအနာရောဂါငြိမ်းခြင်းဘိတ်သိမ့်ခြင်းလိုသေးတယ်ငါအနက်ဆိုးတွေကိုနှင်ထုံနိုင်မဲ့ဘိတ်သိမ့်ခြင်းလိုသေးတယ်ငါဘုရားတမလူတွေကိုနောင်တရတဲ့တရားဟောချက်တွေဟောနိုင်ဖို့ရန်အတွက်ဘိတ်သိမ့်ခြင်းလိုသေးတယ်ငါသူများကိုပြန်လဲဘိတ်သိမ့်နိုင်တဲ့အထိဘိတ်သိမ့်ခြင်းရှိဖို့ရန်အတွက်လိုသေးတယ်ကျမလွန်ခဲ့တဲ့နှစ်6နှစ်လောက်ကဖြစ်မယ်ကျမအသင်းတော်စခဲ့ပြီးအသင်းတော်မှလည်းလူ200ဝန်းကျင်ရှိတယ်နဲ့အနေငယ်လေးအတွင်းမှာအတင်းတော်မှာလူ200ဖြစ်လာတဲ့ခါကျမကဘလို့ထင်လဲဆိုတော့ငါတော်တော်ဟုတ်နေပြီပဲငါအတင်းတော်ကောင်းကောင်းဥဆောင်နိုင်နေပြီပဲအတင်းတော်ကလည်းအခြားသောဘာသာစကားပြောတယ်ကျမတို့နော်အာဖခင်ရဲ့မျက်မှောက်တော်နေရပေးတယ်ဒါပေမဲ့အတင်းတော်ထဲမှာနမိတ်လက္ခဏာအလောက်အများကြီးမဖြစ်သေးဖြစ်တော့ဖြစ်တယ်ဒါပေမဲ့အလောက်အများကြီးမဖြစ်ကျမထင်တာတော့အော်အတင်းတော်အဆင်ပြေတယ်ပေါ့ဒါနဲ့ကျမကglory gate အသင်းတော်လို့ပေါ့နော်ကိုကိုကိုဟုတ်လာပြီလို့ထင်တာတနေ့ကျမစင်ကာပူမှာတရက် conference သွားတက်တယ် kingdom invasion လို့ခေါ်ရယ် bill johnson တို့ randy clark တို့ heidi baker တို့ဒီနမိတ်လက္ခဏာနဲ့ဖခင်အသုံးပြုတဲ့ဆရာဆရာမကြီးတွေရောက်လာတယ်ကျမသူတို့ကိုအဲ့လောက်ကြီးလဲမသိဘူးသူတို့ဘာတွေပြောမယ်ဆိုတာလဲကျမမသိဘူးဒါပေမဲ့ဖခင်ကကျမကိုအတင်းတွန်းပို့တာအဲ့ဒီ conference ကိုသွားတက်ဖို့ကျမခုနလည်းပြောရဲကျမတန်ရှင်သောဝိညာဉ်တော်နဲ့ယဉ်နှီးတဲ့သူတယောက်တော့ဖြစ်တယ်။ဒါပေမဲ့ထပ်ပြီးတော့ဖခင်ဘိတ်သိမ့်ခြင်းကျမဘဝမှာလိုအပ်သေးတယ်။ဒါပေမဲ့ကျမကိုယ်တိုင်မသိ။အဲ့ဒီကျမ conference ကိုကျမဖခင်ရဲ့နှိုးဆော်မှုနဲ့အတင်းပို့ဆောင်မှုနဲ့ကျမရောက်သွားခဲ့တယ်။အဲ့ဒီတော့ကျမရောက်သွားတဲ့အခါမှာပထမဦးဆုံးညမှာပဲဖခင်ကကျမကိုစကားပြောရဲဆရာရဲ့မင်းလိုသေးတယ်။ကျမပြောကိုလိုပါလိုတာလေ။အတင်းတော့လည်းအစဉ်ပြေနေတာပဲနှစ်အနေငယ်လေးတွင်းမှာလူရာနဲ့ချီဖြစ်လာတယ်အဲ့တော့ကျွန်မအသက်လည်းအရန်ငယ်သေးတယ်နော်20 22လာအဲ့လောက်ပဲရှိသေးတယ်21 22ပဲရှိသေးတယ်အဲ့လောက်အွယ်မှာအဲ့လောက်လုံနိုင်တာဟောကိုယ့်ကိုယ်အရန်ဟုတ်ပြီလို့ထင်နေတာအဲ့နဲ့ဖခင်ကပြောတယ်မင်းလူသေးတယ်ကျွန်မလေကိုယ့်ရဲ့ဝိညာဉ်ရဲ့စင်းရဲတဲ့အရာကိုမသိအိုင်ငယ်တွေကဖားတငယ်လေးလို့ပဲတည်တည်လေးပဲတည်ပြီးတော့ဒီဒီလေးမှာခြေနဲ့ပြီးကိုယ့်ကိုအရန်ဟုတ်လာပြီလို့ထင်နေတာဖခင်ပြောတယ်လိုသေးတယ်ဒီ conference မှာမင်းကိုငါဖွင့်ပြမယ်အမြင်တွေကိုဖွင့်ပေးမယ်ကျမကလို့ပြောတဲ့ခါကျမအညာမှာအကြီးကျယ်ငိုတယ်ဘာဖြစ်လို့လဲဆိုဖခင်ကကျမကိုပြောတယ်လိုသေးတယ်လို့ကျမကိုပြောတယ်ဆိုကြတဲ့ကတေချာပေါက်ကျမဘဝမှာလိုနေသေးလို့ဖြစ်တယ်ကျမစဉ်းစားတယ်ဖခင်ရှင်မှာကျမဘယ်လောက်တောင်စင်ရဲလဲ
ဘလောက်တော့မှကျမအားနေလဲဆိုကျမမြင်မိတဲ့အခါကျမအရင်ဝမ်းနေတယ်ဘုရားသခင်ကိုပြောတယ်ကိုတော့ကျမကိုဖွင့်ပြပါကိုတော့ပေးခြင်းတဲ့အရာအလုံးကျမယူဖို့ရန်အတွက်ဆန္ဒရှိတယ်ကျမအရင်ကအကြီးကျယ်ငွေဘုရားကိုပြောတယ်ကိုတော့ကျမကိုပေးပါအဲ့နဲ့နောက်နေ့မှာဘုရားသခင် conference စတဲ့အခါမှာစတင်ပြီးတော့ speaker တယောက်ချင်းစီတိုင်းပြောတဲ့အရာကကျမရဲ့ဘဝမှာတစ်ခါမှမကြဘူးသေးတဲ့အရာတွေကျမပါစားအဟောင်းသားဖြစ်ဘုရားရဲ့ဘုန်းတော်အကြောင်းပြောတယ်ဘုရားရဲ့နမိတ်လက္ခဏာတွေအကြောင်းပြောတယ်ဘုရားသခင်ကြီးမားတဲ့အမှုတွေကိုပြုနိုင်တယ်ဆိုတဲ့အကြောင်းသူတို့ဆုတောင်းပေးတဲ့ခါမှာစတီးကြောင်းတွေထည့်ထားတဲ့လူတွေကချက်ချင်းအယိုးပြန်ဖြစ်သွားတယ်မျက်စိမမြင်တဲ့လူတွေပြန်မြင်သွားတယ်ကျမမျက်စိရှိမှပဲဟာဖြစ်ပြက်နေကြတာသူတို့ပဲဖြစ်ရုံမကောက်ကျမကိုယ်တိုင်အိမ်ညမှာနမိတ်လက္ခဏာဖြစ်တာကျမကြီးပေါင်းတက်တဲ့အရာရှိတယ်အဲ့ငယ်ပေမဲ့လည်းเนาะကျမတို့ကွန်ပျူတာအရန်သုံးနေလူတွေဖြစ်တဲ့အတွက်เนาะတရားဟောချက်ပြင်တာပဲဖြစ်ဖြစ်เนาะစသဖြင့်ပေါ့เนาะအရာခတ်သိမ်းမှာကွန်ပျူတာနဲ့သုံးရတာဖြစ်တဲ့အတွက်ကြီးပေါင်းကျမမှာရှိတယ်။အဲ့ဒီအရာပျောက်သွားအိမ်ညမှာပဲအရင်လိုစက်ကြောတက်တာတွေမရှိတော့ဘူးเนาะဘူးဖြစ်နေတဲ့အရာတွေပျောက်သွားတယ်။အာကျမအရန်အံ့ဩတယ်ဖယားသခင်ဟာနမိတ်လက္ခဏာပြုနိုင်နေဖယားဖြစ်တယ်။သူ့ရဲ့ဘုန်းတော်နဲ့သက်စွမ်းမှုတွေကိုပြခြင်းနဲ့မြန်မာလူမျိုးတွေထဲမှာလည်းပြခြင်းနဲ့အထူးသဖြင့်ငါရဲ့အသင်းတော်မှာလည်းဖခင်ပြခြင်းနဲ့ငါရဲ့အသင်းတော်အပြင်မြောက်များစွာသောနေရာတွေမှာဖခင်နမိတ်လက္ခဏာပြခြင်းနဲ့ဆိုရရကျမသဘောပေါက်သွားတယ်။ကျမစားထင်ထားတာတော့ကျမအရန်ဟုတ်လာပြီလို့ထင်ထားတာ။ငါအရန်တက်နေပြီလို့ထင်ထားတာ။အဲဖခင်ကကျမကိုပြောတယ်။မင်းရဲ့စင်ရဲမှုကိုမင်းမသိဘူး။မင်းလိုသေးတယ်။အဲ့ဒီဖခင်ကလည်းကျမတို့ဒီမှာရှိနေတဲ့အယောက်ချင်းစီတိုင်းကိုပြောနေတယ်။အဲ့လိုပြောလို့ဖခင်ကသင်ကိုမချစ်လို့မဟုတ်ပါဘူး။ချစ်လုံးလို့ပေးချင်တာချစ်လုံးလို့ထပ်ပေးချင်တာကျမတို့ကတစ်ခါလေးကြားရင်ဖခင်ကအရင်ချစ်လုံးလို့ပေးချင်တာတွေ reject လုပ်နေမိတတ်တယ်ဖခင်ကပြောတယ်ဘာကြောင့် reject လုပ်တာလဲဘာကြောင့်ညှင်းပယ်တာလဲငါပေးချင်တဲ့အဲ့ဒီစုလက်ကိုဘာကြောင့်ညှင်းပယ်တာလဲဖခင်ဒီနေ့ကျမတို့ရဲ့လိုအပ်မှုတွေတုံးတက်မိစေချင်တယ်အချိန်နဲ့မှန်ကိုမြင်ဖို့လိုတယ်အချိန်နဲ့မှန်ကိုကျမတို့မြင်ဖို့ဆိုတာအကြောင်းပြချက်ပေးနေလို့မရတော့ငါအသက်ငယ်သေးတယ်အသက်ကြီးသွားပြီယောက်ျားလေးဖြစ်လို့မိန်းကလေးဖြစ်လို့သင်းအုပ်ဆရာလုပ်လို့စီးပွားရေးလုပ်လို့ဆိုရဲအကြောင်းပြချက်တွေအားလုံးကိုဖယ်ရအာမင်ကျမအကြောင်းပြချက်တွေများပေးခဲ့မယ်ဆိုရင်ကျမအဲ့ဒီဘိတ်သိက်ချင်ရခဲ့မှာမဟုတ်နောက်တစ်ခုကကျမတို့ကိုကိုကိုသုံးသပ်မိဖို့ဆိုတာလေတဲ့မာနချိုးဖဲ့ခြင်းခံရမယ်အချို့ကကိုကိုကိုအရန်ဟုတ်လာပြီလို့ထင်တဲ့အခါဖယ်ရထပ်ပေးခြင်းနဲ့ရမရတော့တဲ့မာနာကိုလာပြီးထိခိုက်တယ်နော်။ကျမရဲ့မာနာကိုလည်းထိခိုက်တယ်။သင်ဟုတ်ဆရာဖြစ်တာ၄နှစ်ရှိပြီအဲ့ဒီတုန်းက။တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်ကိုယ့်ကိုအသုံးမချဘူးလို့ဖခင်ပြောတယ်လို့ပဲခံစားရတယ်အထဲထဲမှာ။လိုသေးတယ်လို့ပြောတယ်ဆိုတာအရင်တော့စားလို့မကောင်းတဲ့ကိစ္စကြီးဖြစ်တယ်။ဟုတ်လား။ဒါပေမဲ့ကျမရဲ့မာနာချိုးဖဲ့ခြင်းခံရတယ်။သင်ကိုယ်တအမှန်တိုင်းသုံးသက်ဖို့ရအတွက်အဲ့လိုမျိုးရဲရင်ချင်းလိုပါတယ်ကိုယ့်ရဲ့မာနချိုးဖဲ့ခံမှုလိုတယ်ကိုယ့်ရဲ့အရှက်တွေချိုးဖဲ့ခြင်းခံမှုရန်အတွက်လိုတယ်နာကျင်မှုလိုတယ်နာကျင်ဖို့လိုအပ်တယ်ကိုကိုကိုချိုးဖဲ့ဖို့ရန်နာကျင်မှုလိုအပ်တယ်နှိုးထမှုကဝိညာဉ်ရေးကအရင်ပြည့်ဝတဲ့နေရာမှာပဲဖြစ်မှာမဟုတ်ပါနှိုးထမှုက burn out ဖြစ်နေတဲ့လူတွေဘာမှမရှိတဲ့လူတွေဘာမှမရှိသေးတဲ့လူတွေရဲ့အထဲမှာဖြစ်နိုင်တယ်ဘာဖြစ်လို့လဲဆိုသူတို့ဟာသူတို့ကိုသူတို့မြင်သွားတယ်ကိုကိုကိုတုံးတက်ကြည့်တဲ့အခါငါဘာမှမရှိသေးဘူးပဲငါလိုသေးတယ်ဆိုတော့ကိုမြင်သွားတဲ့အခါဘုရားရဲ့ no ထားမှုကအဲ့ဒီလူတွေအပေါ်မှာတက်ရောက်လို့ရလာပြီဖြစ်တယ်အရင်ရှိတယ်လို့မြင်တဲ့လူတွေကဘုရားတခင် no ထားမှုလုပ်ပေးလို့မရဒီမှာခဏလောက်တင်မျက်စိမိတ်စေခြင်းနဲ့ကိုကိုကိုခဏလောက်မြင်ကြည့်အောင်တုံးတက်ကြည့်အောင်ငါဘာတွေလိုသေးလဲငါဖျားကပေးခြင်းနဲ့အရာဘာတွေရှိသေးလဲ။မြင်ကြည့်ပါ။တေးသက်တာတွေမှာဖျားကဘိတ်သိမ့်ခြင်းတေးထပ်ပိုပေးခြင်းသေးတယ်။လူနာတွေများစွာဖျားကတင်းရဲ့လက်ကိုအသုံးပြုပြီးကျမ်းမာစေခြင်းသေးတယ်။ဖျားကတင်းကိုချဲ့ပေးခြင်းနဲ့တင်းရဲ့လွှမ်းမိုးမှုနယ်ပယ်ကိုချဲ့ပေးခြင်းနဲ့အိမ်မှာပဲလွှမ်းမိုးတာကနေရက်ကွက်ကိုလွှမ်းမိုးနိုင်လားရက်ကွက်ကိုလွှမ်းမိုးတိုင်းကနေနိုင်ငံကိုလွှမ်းမိုးနိုင်လားနိုင်ငံကိုလွှမ်းမိုးတာနဲ့ကဘာကိုလွှမ်းမိုးလားဖယားကမိတ်ဆွေကိုချဲ့ပေးခြင်းနဲ့ဘာကြောင့်မလို့ကျမတို့ဒီနေရာမှာပဲကျေနပ်နေရလဲ
ဖခင်ကိုရောကိုသမီးတို့လိုပါတယ်ကိုရောဘိတ်သိက်ခြင်းကိုဒီညမှာသမီးတို့လိုပါတယ်နမိတ်လက္ခဏာနဲ့ဘိတ်သိက်ခြင်းကိုသမီးတို့လိုပါတယ်ဟာလေလုယာကျမတို့ခဏလောက်ပြန်ကြည့်ရအောင်ဒီနေ့ကျမတို့ကိုယ့်ရဲ့ဝိညာဉ်ရေးရာအသက်တာထဲမှာကိုယ့်ကိုယ်ကိုသုံးသပ်မိပြီးဆိုရင်အပြောင်းလဲဖြစ်ဖို့ရန်အတွက်စတင်ပြီးတော့ဆန္ဒရှိရမယ်နမတေကျမတို့ဖခင်ကိုယ်ကိုဘာပေးထားလဲဆိုတာသိရမယ် Know what is available for you တဲ့အတွက်ဖြစ်တဲ့အရာဘာတွေရှိလဲဆိုတာသိရမယ်နမနဲ့အနေနဲ့ကိုယ့်ရဲ့အချင်းတွေကိုသုံးသပ်ရမယ်ဖះပေးခြင်းနဲ့ဘုရားနဲ့ငါရောက်နေတဲ့ဘုရားဘလောက်ကြွာချလဲဆိုတော့ကျမတို့သိဖို့လိုတယ်။နံပါတ်3အနေနဲ့ကျမတို့အဲ့ဒီကိုရှိနေတဲ့ဘုရားကနေပြီးတော့ဖះပေးခြင်းနဲ့ဘုရားကိုသွားဖို့ရန်ဆန္ဒရှိရမယ်။အချို့ကိုအချိန်နေကိုသိတယ်ဖះပေးခြင်းနာလဲသိတယ်ဒါပေမဲ့သွားဖို့ဆန္ဒမရှိတဲ့လူတွေအများကြီးပဲ။သွားဖို့ဆန္ဒမရှိဘူးအချို့ကရှိတဲ့နေရာမှာပဲရိုးရိုးလေးပဲယုံကြည်ကြရအောင်ရိုးရိုးလေးပဲနေရအောင်ယိုယိုလေးခက်တာဖခင်ကပြောတယ်ငါအနန္တတကိုးရှင်ဖခင်ဖြစ်တယ်ယိုယိုလေးနေဖို့ဖခင်ဆန္ဒမရှိဖခင်တင်းနဲ့ထူးဆန်းတဲ့အမှုတွေပြုချင်တာဖြစ်တယ်အန်အောပွေကောင်းတဲ့အမှုတွေပြုချင်တာဖြစ်တယ်အဲ့တော့ကျမတို့ကအချင်းလေးတွေကိုပြောင်းလဲဖို့ရန်သဆန္ဒရှိရမယ်အာမင်ကျမဒီညမှာယုံကြည်ခြင်းဖခင်ကြီးတယောက်ဖြစ်တဲ့ခဲနဲ့ဤဟေခင်ယူပါယုံအချို့ကိုကျမပြောပြချင်တယ်ကျမဖခင်ဝိညာဉ်တော်အရင်နှိုးစော်တဲ့အတွက်ကြောင့်အဲ့ဒီအရာမိတ်ဆွေတစုံတစ်ခုစကားပြောမယ်လို့ယုံကြည်တယ်။သူယူပါယုံအများကြီးရခဲ့ပါတယ်။ဆရာကြီးခဲနဲ့ဤဟေကင်။ကျမကလေဝိညာဉ်ဖခင်ကြီးတွေယူပါယုံနေကျမအရင်စိတ်ဝင်စားတယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီယူပါယုံကနေကျမတို့နောက်မျိုးဆက်ကိုဖခင်စကားပြောနေတာဖြစ်ပါတယ်။အာမင်။အဲ့ဒီယူပါယုံကသူတို့နဲ့ပဲဆိုင်တာမဟုတ်ပါဘူး။ကျမတို့နဲ့လည်းသက်ဆိုင်တယ်။အများကြီးသက်ဆိုင်တယ်။အာမင်။အဲ့တော့ဆရာကြီးခဲနဲ့ဤဟေကင်ကိုဖခင်ပေးတဲ့ယူပါယုံအများကြီးတဲ့သုံးခုကျမပြောပြချင်တယ်။ပထမတစ်ခုကဖခင်ကသူ့ကိုပြောတယ်။သူတညမှာနိုးထမှုပွဲလုပ်နေတဲ့အချိန်လူတွေအများကြီးပဲအဲ့ဒီနေရာမှာရှိနေတယ်သူဒါနဲ့အော်တခိုးခေါ်တယ်လူတွေကလည်းရှေ့ထွက်ပြီးစက္ကပ်ဖို့ရန်တော့ထွက်လာတဲ့အချိန်မှာယူပါယုံတစ်ခုတည်းကိုသူရောက်သွားဖခင်ကသူ့ပြောတယ်အရင်ဆုံးသူတရဖူတစ်ခုပြအရင်လာပါတဲ့တရဖူဖြစ်တယ်ဖခင်ပြောတယ်အဲ့ဒီတရဖူကဝိညာဉ်ဖန်တဲ့လူတွေကိုပေးဖို့တဲ့ဟာသူအရင်သဘောကျအဲ့ဒီတရဖူသူအရင်သဘောကျဒါနဲ့ဖခင်ပြောတယ်အထက်ကိုလှမ်းလာပါနောက်တစ်ဆင့်ကိုတက်လာခဲ့ငါရှိတဲ့နေရာကိုတက်လာခဲ့အဲ့ဒါသူသွားတဲ့အခါဖခင်ကပြောတယ်ဒီသရဖူအားတဲ့ငါသားသမီးတွေအားလုံးအတွက်ဖြစ်တယ်လူတိုင်းအတွက်ဖြစ်တယ်ဒါမဲတဲ့သူတို့ကအဲ့ဒီသရဖူယူဖို့စိတ်မဝင်စားဘူးတဲ့သူတို့ရဲ့အလုပ်တွေနဲ့ပဲရှုပ်နေကြတယ်အရင်လာတဲ့သရဖူထာဝရအတွက်ငါပေးခြင်းမိမယ်သူတို့မှယူဖို့အချိန်မရှိဘူးခန်းနဲ့ဟိကဆူတောင်းမှာတဲ့လူတွေအဲ့ဒီတရဖူယူခြင်းနဲ့နှလုံးသားရှိတာပေါ့ဒီနေ့ကျမတို့ဘဝမှာတခါလေကျမတို့ဝိညာဉ်ရေးရမှာဘလောက်ဆင်းရဲလဲဆိုရင်အဲ့ဒီတရဖူတွေဘာတွေစိတ်ဝင်စားတော့ညီကြီးအရာပဲရအောင်ယူဖို့စဉ်းစားတော့တယ်တနေ့ကျယူသွားလို့မရမဲ့အိမ်တွေတနေ့ကျယူသွားလို့မရမဲ့လက်ဝတ်ရတနာတွေအဲ့ဒီအရာတွေပဲကျမတို့အလုံးရှုံနေပြီအဲ့လိုပြောလို့အဲ့ဒါတွေဘုရားသခင်မပေးခြင်းဘူးလို့ပြောချင်တာမဟုတ်ဒါပေမဲ့ကျမတို့ရဲ့အချိန်ထဲမှာအဲ့ဒါတွေနဲ့ပဲပြည့်နေတယ်ဆိုရင်ကျမတို့အဲ့ဒီတရဖူကိုလက်လွတ်ရမှာဖြစ်တယ်။ဒီနေ့ဖခင်ကျမတို့ကိုဝိညာဉ်ကြီးရမှာကြွေဝါးတဲ့သူဖြစ်စေချင်တယ်။အာမင်။ဒုတိယယူပါယုံ။ခဲနဲ့ဟေကင်ကဒုတိယယူပါယုံကဘာလဲဆိုတော့ဖခင်သူ့ကိုပြောတယ်။လာမယ့်အနာဂတ်မှာနောက်ဆုံးသောကာလရဲ့မျိုးဆက်တွေတန်ရှင်သောဝိညာဉ်တော်အရှိန်အဟုန်နဲ့တွန်လောင်းမယ်။ဒါကတော့ကျမ်းစာထဲမှာလည်းပါပြီးသားပါပဲ။တမန်တော်ဝိထုထဲမှာပါပြီးသားပဲဖြစ်တယ်။နောက်ကာလမှာလူမျိုးတကားအပေါ်သို့ငါရဲ့ဝိညာဉ်ကိုတွန်းလောင်းမယ်။ဒါပေမဲ့ဖခင်ကပြောတယ်။ပို့ပြီးအရှိန်ကြီးလိမ့်မယ်။အရင်ခေတ်ကနဦးခေတ်တုန်းကတွန်းလောင်းတဲ့ဝိညာဉ်တော်တွန်းလောင်းမှုထက်မင်းတို့ခေတ်မှာတာ၍အရှိန်ကြီးတယ်။ဒါပေမဲ့နောက်မျိုးဆက်မှာတာ၍အရှိန်ဟုန်ကြီးအောင်မယ်။သူအဲ့ဒီအခါမှာမြင်တယ်။ယူပါယုံထဲမှာဖခင်ကောင်းငင်ကနေဝိညာဉ်တော်ကနောက်မျိုးဆက်အပေါ်မှာကြီးစွာတွန်းလောင်းခြင်း။မိတ်ဆွေတည်လား။အခုချိန်မှာဆရာကြီးခဲနဲ့ဤဟေကင်မရှိတော့ပါဘူး။တဲ့နေကျမတို့ပဲရှိတော့တာပါဟဲ့နောက်ကာလမှာတွန်းလောင်းမယ်ဆိုဘေကာလကိုပြောတာအခုကာလဖြစ်တယ်ကျမတို့ကနောက်မျိုးဆက်တယ်မိတ်ဆွေတိလားအမြဲတမ်းဘိတ်သိက်ခြင်းက double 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 ပြန်လာတယ်ဘိတ်သိက်ခြင်းကနှစ်ဆပေးတယ်ဖခင်ကဥပမာအေလိယားရဲ့ဘိတ်သိက်ခြင်းကိုအေလိရှေကဘိတ်သိက်ဘယ်နှဆရလဲနှစ်ဆရတယ်တဘောကဖခင်ကဘိတ်သိက်ပေးရင်တိုးပြီးတော့ပေးလာတယ်ဘာဖြစ်လို့လဲဆိုဖခင်သူ့ရဲ့နိုင်ငံတော်ကျေပြန့်စေခြင်းလို့
Hallelujah. Amen. Aro kana u rong ga phaya bait tai pe de a ya. Akhu kala ma double re ma ka raw triple no. Asa paw mya soa asa ta thong. Phaya kin di khe ma bait tai pe chin de. Twon long pe chin de. Acha lu paw ma ma hob bu. Mait swe ne jma ye a paw ma. Ara phaya kin jma ro ko pe chin de kaung chi phit de. Jma ro le kana u atin naw ko byan chi pi lo a ja ne. Ta kay ran naw kana u atin naw jma ro ko chi pi lo a ja ya ma phit de. Piyo ba kana u atin naw nga ro chi pi a ja ya ma lo. Hallelujah. Ba lo so yesu a pyo de nga pyu daw amu ro de chi daw amu re ko tin naw a pyu ja lay me. Ari lu re that ta bi chi de amu re ko naw myo zet de ga pyu ja lay me. Ara tin ne jma be phit de. No tamu re ma bait tai chin ne amu saung me lu ga tin ne jma be phit de. Tin ye lak ga bya kin bait tai de lak phit de. Tin ye nok ga bya kin bait tai de nok phit de. Tin ye che lan nai ga bya kin bait tai de che lan ni phit de. Tin twa de niya nai ma bya ye namay lakkhana phit lay me. Bya ye win yan naw da go ga tin paw ma shi ni de. Bya kin ton lam chin me. Tatiya yu pa yong siya ye khan ne he kin ya de tatiya yu pa yong ma ba le so तू गा मिनिस्ट्री अमोर सांग ने खा प्रथमा तू ये अमोर सांग सन्नन ने मा तू गा तें ओं सिया लौड पीरो नर दुरिया तसे मा फयार के तो तें ओं सिया ले लौड ते फका ने पीरो ते या हो जे मा ले फयार खेंगा भेते बी जन सा तें छे मा बा फया का ज्ञान पण्या अथु बे रे आलों ले ती मा बा छो लु रे सोइन ती ले मे नो रीमा जन सा चांग सो सियाई खे ने ई हे गेन चांग फिट दे साउ बम म्याउ म्या सो ठोखे रे क्रियन साबे जमारो अखु चैनी लेला तिन यु या रे अकाउ सों मैनुअल साउ बम म्याउ म्या सो सब्जेक्ट बम म्यो सों ने फया गेन तो को अथु ज्ञान पण्या पे गे ये ता गे रे सिया जी तियाव फिट दे हालेलुया तबे फया गेन तो तय्यत ब्यो खने हे गे मे अके लो दी गा खाइन दा रे ने मा तिसा शी रे सो ये मैं उंगा मैं मिनिस्ट्री ये स्टेज थ्री उंगा पोपे में असंतो उंगा पोपे में प्यारा चमारो अमुरो सा कोरे कमा तसंत जंजी बेटे डे तसंत जंजी स्वे कोरे सो आलों ती मावा योंजी तो दिया जंजी राय तड़ा माले अरे टाइम है प्यारा दिमावे बुआ सा दिमावे बुआ मसोंडुआ बु चमारो को तसंत जंजी प्यारा के स्वे कोरे राप चे असन तो फया प्यो प्यो फया चो प्यो असन ले द्र बा चो प्यो अकेलो मे असन तो द्र तिसा शी रे सो ये नंबर 4 असन मे उंगा पो मे एरि खा मा मे नमे लखना ने अमु सोंग या मे म चान मा रे तुरे चान मा जे या मे नमे लखना रे प्यु या मे मे लट थे मा गा भेत थे पे रे एरि लट को मी ने गा पी से मे लु रे पो मा तिन लट तिन सु टोंग पी रे खा मा तिन लट का ने पी रो दगो ठ्व ले मे पूरे या को तिन खनजा या मे एरि खा मा तिन ती ले मे एरि लु हा चान मा बे तिन पूरे या मा खनजा या यिन ले रे फया गा ब्यो रे खने हे गों अति जा ब्यो गा ना मा नाइ सु टोंग मा रे तिन ये खना को रे दगो ठ्व पी रो एरि लु रे चान मा ले मे ए यु बायों तो या रे खा मा जमा रो सोइन रो हालेलुया ब्यो यिन ब्यो मा दबे केने हे गे बा ब्यो गे ले सो को रो रे एरा ल्वे तो बा सी रे चनो ये बवा गा ने अच्छा तिया को पे लाइ बा चनो अतिन नो तखु मा बे तेउ सिया लोप या सी चनो तिसा शि बा मे लो भया ओ ब्यो रे एरी खा मा येशू आ तो सोंग मा रे येशू आ ब्यो रे मि थप पी रो तिसा म शि छिन मु ला होडे अखु लोप ने रे या रे पो मा तिसा शि या तै काउ ने दमे थप पी रो तिसा म शि छिन मु ला खाली जाय चमा रो भया ओ जे सेट दे कोरो चनो दलाव तिसा शि या मलों लाव देउ ला भया खान ब्यो रे गा थप पी रे या पो मा ले तिसा शि बा एरी या फया किन ပြောရဲခါသူအကြီးကျယ်ငိုတယ်ကိုရောကိုရောကျွန်တော်ကိုတုံးမယ်ဆိုရင်တုံးပါဒါမဲ့ကျွန်တော်ကိုဂတိပေးပါကျွန်တော်နဲ့အတူတူအနားမှာရှိပါအဲ့ဒီခါမှာယေရှုကသူ့ဘာပြောလဲဆိုတော့ငါမင်းရဲ့အနားမှာရှိမယ်မင်းကိုယ်တိုင်တိလိမ့်မယ်ငါမင်းရဲ့အနားမှာရှိတယ်ဆိုတော့အဲ့ဒီပြင်လူတွေကလည်းတင့်ကိုပြောလိမ့်မယ်မင်းရဲ့ဘေးမှာငါယေရှုကိုမြင်ရတယ်ဆိုပြီးတော့လူတွေကတက်တေခံလိမ့်မယ်မိတ်ဆွေအဲ့ဒါမိတ်ဆွေအတွက်လည်းဖြစ်တယ်ဒီခါလေးကျရင်ကျွန်တော်တို့ကကျမတို့ရေလုံနေတဲ့အဆင့်ကနေနောက်တဆင့်ကိုမတက်ချင်ဖះကပြောတယ်ထပ်ပြီးတော့သစ္စာရှိပါဦးငါမင်းကိုထပ်ပြီးတော့အပ်ချင်တယ်ငါမင်းနဲ့အတူတူရှိမယ်မင်းကိုလူတွေကမြင်လိုက်မယ်မင်းရဲ့ဘေးမှာဖះသခင်ရှိနေတယ်ဆိုတာကိုမြင်လိုက်မယ်ဒါကြရမှာကျမတို့ကဖ
Piaga and Nama, she needed Sore Yago. Mini Jare. Go well, Lucia, she a lobby Piaga to go or go quim a pay up Chanilla. Then the Piaga can do it to go on it. Lolone, Miss will be my Piashi or Ludim Yam. You will not be my Piashi or Ludim Yame. Ame, any boa at the Dati Piaga can post some page in it. Piaga can tapido. Tavi Gimari, you buy you. Tavi Gimari, bait the chin it. Come use at the boma. Don't allow me, so I go say chava. Hallelujah. Well, tomorrow day, any birthday chain, yeah, you be a piao lazy go tomorrow to I am. Let me listen, Aro. Tomorrow day, any birthday chain or lodging is so yet. You yame. How day, birthday chain out of chin is a theatre. Birthday chain or lore is well at theatre. Birthday chain or you thin as well at theatre. The man long never melon out there. Lujuria. Oh, a hotel, no, Lure, no, Kuayare, no, Jesus, and a Siamma, so be a pido, I dream, Yashi. Pure Badu, Pioles, and I did. Amen, Badu, my pure mobile, go, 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 pure rabba. Amen, hallelujah. Amen. Ero, tomorrow, payday, Suraga. Payamak a pay, maybe, may tomorrow back a Juma Yama. Tomorrow got thinny, yo, a thinny, may ya debu. Let we lure. Mago can eat the same, the Yama Yeshua Yericom Yogi or shout to I. And he shout to I and Niyama. Party mess or a missing can and ludi out she. The towns are to do up. Then it do up. And you know, Yeshu Chualare, so I go chare a kamali. Do I Yeshu go a chiche o corora? That way, Taro Yeshu, to no go to Naro Muba, so be no a chiche to a o corora. And Yago. Yishu Jareka, Yishu Marina, and to see Layla. Layla, be your body male made it, Palole. Body may be a general messy pianinchine. Tim Pippia Majmaru Chimesui. Yishu Matugum, Messi canani. Chamas in anis or body metilla. Tide, eh? Two of Yishu Papain islands are to tea, tilo towner. Namene, body metu chene or to tila. Tide to Messi cana or to tide. A choluria com Messi cana comedim. Go on, Aja Gomati. Shetty, what hajin? I'm missing Macandalolo. Hala, hands on be don't need it. Everybody may alone a hole. Deep in body mega, you should do a pain, I know, so I let you did it. Tell me to a thing near my way to Majenny. To Balo Laceway. Ye should all call it. The boy Bali, Jura, Pansoda, Sangata, Dondara, let to a piata need up, Shetty. Then it come a bamashi lace or tibi so ye, go balo yam lace while a tibu lure. A choluria come a winny a see it out, did it, I'm a palo ten lemati. Satin beer of payat and toe wind thinne. Satin beer of oko thinne. Da diva shire bati meji lobe. Da way a taro yeshu to no go. The naro muba. A debe a balis or two alo oko men so ye, yeshu lale melo to. ยงจีเดอะตุยกောက်ยုတ်တမြင်မျောလင်းချက်ဖြစ်တယ်အချားရတဲ့သူမှမရှိတော့သူလုံနိုင်တဲ့အရာနဲ့သူယေရှုကိုခေါ်မယ်ဒီနေ့ကျမတို့ရောဒီနေ့ဘလို့မျိုးကိုယ့်ရဲ့မပြေဆုံးခြင်းနေကိုယ့်ရဲ့အားနေခြင်းနေကိုဘလို့လုတ်ပြီးဖြေရှင်းနေကြလဲဟန်ဆောင်ပန်းဆောင်ဖုံးလာလားတမမဟုတ်ရင်ဘာတိမဲလို့ပဲကိုတတ်နိုင်တဲ့အရာနဲ့អော်ခေါ်လာကျမဘုရားမှာကျမလေးဖះကျမပြောတယ်လူနေသေးတယ်လို့ပြောတဲ့ခါ
more. But when Jan Luria Jamal Dibare, Sama Sarah's Valetire, Yamalu Muri Larry Mapar, Jama Shessia Gaunelo, Timmes or Tensia Jamshi, Disiama, Judo Villa, Papetuale, the Nilongo Wengone, Barry, a Pilo Talo Lemati, Wuzo, Vitensia Jamshi. Nijibo Mamia, Nyego, Nachio, a Pien, and Yena, and Cataras or Mien Nam Yam Giro, not at all Gia Sonima. Tamel, Chimarao, can you must say? Pablulis or Chima Palulis or Chimavetti. Chima Lo Ade Ayago, Yaboya, and Chima Chilan Lane. Lu Chori got Tibi, Metide, Sima, yet what a Chilam Lamu Chete. What is your next step, Timba Chilan Layamele? Sadden me as I shall Yamala. Sadden me Mo Juyamala. Sadden be a bait they sheet and neago than Tuayamala. Sadden be a no go but on Natown Yamala. Sadden be a lunare sigo Tuayamala. What is your next step? Not the sim below Chilan Lamale. Go in with ya see it and ya gane piro. Pay up bo beach and not the single. Body, low piro,
Lenile. Bama Malo Penny Nere Luaro. The gay ran on to her. Do you win ye a singing jingle to the game a thief whooped? Did I name any nine days or a day where Palais Ro? Masanga Poo. Did I mean I know with the zone the cooten chilla, Layarome? Did Yama sat and beat a chilla, Layarome? Now name Mamma Shivane. Did Yaha? Payaya bait they don't lounge in Yapia. Payaya no go better. Doa be doy. Payaya de Guruga. No go better on it to do lare. No go better on machine in Yama. Bait they gin low sharp way and cayen. Then a cool. No go better, lavi, so ye. Payaye, win you know, anima, a to do palare. Dinyama, sang up. Dinya the yawe mob on no knee yet they die, male. Sang up. Sadden chill and lama. Sadden be the same piper. A little of your all hitching up, body may ye. Stom damu, low and need it, ya. Ye should be able to pillare. Basically, de la, tomorrow ye let do it. Sang a chin. Action up. Payaye luck or low shazzy. Ye should a luck or low shazzy. Ye should a body male jammer. Ain't name of a chitcher. Body may missy jam yard at Quin Yard. Hallelujah. Amen. Payard ginga. Do go jammer. Do ye low a check of pipe. I mean, body jam up over my baby. Body may ain't name a buzzer paint hammer sweet. Ye should do a low bean at two tire. Do me name a gonna let two tire. Do all comes or ye should lames while at two tire. The Bamalo Buzza Payne, you Jemma's agent, Lalo be like Paul. Jemma's agent, Musa Melane Paul, Hala. Jamaro Domemia loaded a pomsalino, no Piao Piamido Zika and Hala. Alumion, me like mezzo, body may any my Jemma Quiamam ho. Jemati. Rulers of Piakin, ah. A mere chill and lane during a lolo de Piapia. Sang a day during a lolo de Pia. Send a nibble on to it on us where it amused me. Yeshu a two seal to up. Ram ho, Eddie amused me a Yeshu see you lara, Peter. Yeshu do see to our mobu. Yeshu a ya iru at the misio to our lama. Eddie amused me a labro, Yeshu a babuano gotora. Yeshu go, toti lida. Eddie lomio sang a mulonida. Eddie a chill any lonida. A thing mabbe my yellow bunny. Satin bido chill and laya. Do you call yotam him, Peter? Now, so you're going to do that nine yali. Did it in bad that nine? So, down more than nine. Mojue what that nine? A sasha more than nine. Then, that nine yali in it. Payas your chinka jiba. But he made a yellow macano a GJ ore. Yeshu got down my shim to Miabago levy or a lepic gumption. I know. Yeshu, so damn Yeshu, I develop my pin. Tame to that nine yago to loda. Did it in bad that nine? Chill and lama. Chill and lemon and out here, jar my babu. Holo of a baby. Now jar of my babu, so me a neat one in a yard, yell I out. Ame? Paya the king, ah, the gay young lady, chine do the young lady, baby, paya. The gay lumia chine do the lumia city, paya. The gay gemma chine do the go gemma city, paya, pity. The main luck and I yeshu am yailo yard. The may yeshu nejima nere chima. Luda and Ioga Menemu, Palo Lesero, any Ludega Yeshus, your Malalo Pite, any Luda Yeshu or Mayom Gilo Pite. Luchoria Pure Cuchina coronavirus de Pitare, Italy or Tuapi or Jamazibala, China or Tuavi Jamaziba, and Yomio Pure, Chimaturu Tanare, Pablo is a chance on Mati, Payaga. Tinit Tusio Lare do dine with Jamazima Pite. Two Kayuma side and Lude, Payak and Lope Chimme, and Lope Lugu Mayar. When ye am a Nia Mashi. Melo genelu, pelo mea. Less hung up a lot betting or penny penny, any less hung look at Oma. Ame, dinya male di dime. The gay jamma chene duri. Piak and jamma jan quim pelame. Dinya bait they chung with the gay sang at a duri. Piakin, pelame. Dinny jamari say a mugatiba. Jamaro go piakin up. Jamakuna pure the louis. Gimar at court, jenna court hard up chede. Do go rang a gimme at a piap chede, gimar at a moody, jamarone at me gima puchene. Jama sare a chema, the session emma, a mura sa sane. Zero influence pite. But do much map young lay am lonai. Jama me dazu round jama young lay am lonai. Dame jama, piagin bete lare car. The zadazan and luni, miazo, jama luamonai lare. Home sale is sare, luce ya, which jama sabi of young lazy. Luce ya and lute ya of young lazy. Lune ya of pia young lazy. Lutonia, lea, naya, chow ya, conia, shea, goya, the town town. Down it, you piat can teet when I am acquainted, Pia Pila. Pajon is raw.
ဖယားခင်ဘိတ်သိမ့်ခြင်းကိုကျမတို့တိုးရဆာငတ်လို့ဖြစ်တယ်ဒါပေမဲ့ကျမဒီနေရာမှာမရက်နေပါဘူးကျမထပ်ပြီးတော့ဆာငတ်နေစေပဲကိုတော့ကျမရဲ့ယူပါယုံကလူစေသိမ့်ရှိတဲ့အသင်းတော်ဦးဆောင်မှုဖြစ်တယ်ဖယားခင်ကျမဆုတောင်းတယ်ကိုတော့1 million church member ပေးပါလူစေသိမ့်ရှိတဲ့အသင်းတော်ကိုကျမကိုပေးပါကျမဆုတောင်းတယ်ဘလောက်ပဲပင်မမစေဘလောက်ပဲခက်ခဲမှုတွေရှိပါစေကျမကယူမဆိုင်ဖယားခင်စီမှာကျမတောင်းတယ်ဖယ်လို့ဆိုဖယားရဲ့ဝိညာဉ်တော်နဲ့ဆိုရင်ဘာမဆိုဖြစ်နိုင်လဲဘာမဆိုတက်နိုင်လဲဆိုတော့ကျမယုံကြည်လို့ဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ကျမတို့ဆက်ပြီးတော့ဆာငတ်ရအောင်ကျမတို့လိုအပ်နေသေးတယ်ထပ်ပြီးတော့ကိုရောကိုလိုချင်သေးတယ်လို့ကျမတို့ပြောရအောင်အာမင်ဟာလေလုယာအာမင်